နေပြည်တော်စကိုင်းမန္တလေးပဲခူးရှမ်းကုန်းအေယာဝတီကချင်ရှမ်းနဲ့ချင်းပြည်နယ်တွေမှာနေရက်တွေညအပူချိန်တွေညောင်းနေနိုင်တယ်လို့ဇန်နဝါရီ18ရက်မှာမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်းအထင်းကနေတိမ်ထူထက်နေပြီးဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အနှဲငယ်ဖြစ်ထိုးနေတာကြောင့်ဇန်နဝါရီ18ရက်မနက်ပိုင်းအထိရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာကျကျစကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာမှာဖြစ်ပြီးရွာရံရာနှုန်း80ဖြစ်ကြောင်းကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်အထင်းအထင်းဖြစ်ထိုးမယ်လို့သိရပါတယ်မြမပင်လယ်ပြင်မှာလှိုင်းအနှဲငယ်ကနေလှိုင်းအထင်းအထင်းရှိမှဖြစ်ပြီးလှိုင်းအမြင့်ဟာမြမကဲရဲတက်လျှောက်တဲ့ကဲလွန်ပင်လယ်ပြင်တို့မှာ3ပေကနေ6ပေခန့်ရှိနိုင်ကြောင်းလာမယ့်နှစ်ရက်အတွင်းနေပြည်တော်စကိုင်းတိုင်းမန္တလေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရာရီတိုင်းကချင်ရှမ်းနဲ့ချင်းပြည်နယ်တွေမှာညအပူချိန်တွေအနှဲငယ်လျော့နေနိုင်တယ်လို့သိရပါတယ်ညအပူချိန်တွေအနေနဲ့ချင်းပြည်နယ်မှာဇန်နဝါရီလရဲ့ပြင်းမြအပူချိန်အောက်4ဒီဂရီစင်တီဂရိတ်လျော့နေခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာဇန်နဝါရီလရဲ့ပြင်းမြအပူချိန်ထက်1ဒီဂရီစင်တီဂရိတ်နေပြည်တော်ပဲခူးတိုင်းအေရာရီတိုင်းရှမ်းပြည်နယ်အရှေ့ပိုင်းကယားကရင်နဲ့မွန်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပြင်းမြအပူချိန်တို့ထက်4ဒီဂရီစင်တီဂရိတ်ကနေပြင်းမြအပူချိန်တို့ထက်4ဒီဂရီစင်တီဂရိတ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာဇန်နဝါရီလရဲ့ပြင်းမြအပူချိန်ထက်5ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတော့ဇန်နဝါရီလရဲ့ပြင်းမြအပူချိန်ခန့်သာရှိခဲ့တယ်လို့သိရပါဗျ။